บ่เนาะอันนี้บ่ก็เซมบ่บ่น้าถองนี่บ่ทีนี้ก็ดอลลาตันอตุบะชาเดนี่บ่ก็คนเนี่ยติดไปเลย1ดาวเสียมาอีตลอดๆแม้ๆบักก็นี่พี่รอ1เนี่ยนี่แหละสว่าเลยมั่นแหละมีตาสุวินเนี่ยอารมณ์อ่ะแหละดูเดียวเตยดาเว้ยเปียบดูอ่ะเปาะมาเนาะဒါပေမဲ့ကျွန်တော်ကတော့အဲ့သေးွားတဲ့ဟာအလုံးကအဆိုးတဲ့အကောင်းတို့ပဲကျွန်တော်အခုတော့အပြစ်သက်ခံရတယ်ပေါ့ဗျာတန်းတန်းနဲ့ကျွန်တော်ယူဆတယ်ကျွန်တော်တုတ်တူအေးရမ်းပါဘာကြောင့်ယူဆလဲဆိုတော့မြန်မာတနင်္ဂနွေမှာရှိတဲ့ကျောင်းဆရာမတွေအလုံးပညာရေးအလုံးပေါ့နော်ဝန်ထမ်းတွေအလုံးဒီပြစ်စင်ရို့အဲမြင်ရတဲ့အတွက်ကိုမလုံးကြုံဘူးပေါ့ဗျာခံယူရတယ်အဲကြောင်းဖွင့်ဖို့ဖွင့်တဲ့ချိန်မှာစဉ်းစားရအပိုင်းနေမှာသူကသက်သေခံသွားတဲ့သဘောပေါ့ကောင်းပြီဒါဒီတစ်ပိုင်းနောက်တစ်ပိုင်းကဒေါ်လာလာသန်းကကြောင်းဆရာမှာမှန်တယ်တမတ်ကလည်းစစ်တပ်ကမှန်ပါတယ်ဒါပေမဲ့သူမဲထည့်ခဲ့တာ NLD ကိုမဲထည့်ခဲ့တယ်ဒေါ်လာလာသန်းမဲထည့်ခဲ့တာ2020ခုနှစ်ပေါ့နော်နိုဝင်ဘာလ10ရက်နေ့မှာထည့်ခဲ့တယ်မေက NLD ကိုထည့်ခဲ့တာဗျပြောချင်တဲ့အဟာကမင်းတို့ NLD ကိုမဲထည့်အကောင်လေးကိုမဲထည့်တဲ့ကျောင်းဆရာမတယောက်ကဇလံဖြစ်နိုင်ပါမလားကွာမင်းတို့ NLD ကိုမဲထည့်ခဲ့တဲ့ကျောင်းဆရာမတယောက်ကွာသူ့တမက်ကလည်းစစ်တပ်ကဟဲ့လားဒါမဲ့ तू အမြင်တူရဲ့ तू ထည့်ခြင်းနဲ့ तू ကြိုက်တဲ့ပါတီကို तू ထည့်တယ်ကွာအဲ့အတွက်လေသူတမတ်တွေတမ်းမတော်ဘက်ကအတိုင်းဝိုင်းနေတမ်းမတော်ထောက်ခံနေတဲ့လူတွေကဒီဆရာမကြီးကဟဲ့လား NLD ကဘာတို့ဒီနေ့ဒီဘသူမှသူအပြစ်မပြောဘူးငါတို့လည်းမပြောဘူးသူကြိုက်တော့သူကြိုက်တဲ့ပါတီသူထဲ့တာကွာအဲ့တော့ပြောချင်တဲ့သဘောကဒေါ်လာလာသန်းက NLD ကိုမဲထည့်ခဲ့တဲ့ဆရာမဖြစ်တယ်အထောက်ထားကြီးလည်းငါတို့တင်ပြမယ်ပြောပြမယ်အဲ့လိုဆရာမတယောက်ကစစ်တပ်ကိုဟဲ့လားမင်းတို့အနေဒီအကောင်တွေကိုတရင်ပေးတယ်ဆိုတော့ဖြစ်နိုင်ပါမလားမင်းတို့အိုးနောက်ကိုနည်းနည်းတရားမြင့်နိုင်အောင်ရေးချင်ဒါပေမဲ့ तू ကန်နေဒီကိုထည့်ရင်လည်းထည့်မယ်ကွာကြမ်းခံရီကိုထည့်ရင်လည်းထည့်မယ်ကွာထည့်ကျင်တာထည့်ဒါပေမဲ့ငါတို့ခုထပ်ပြီးတော့ तू ရဲ့ तू ဘာလို့မဲထည့်ခဲ့တယ်ဆိုတော့ငါတို့မသိဘူးဒီနေ့ထိဒါပေမဲ့ဒီနေ့မှငါတို့ကြည့်လိုက်မိတယ် तू ရဲ့ဖုန်းထဲမှာအသေးကြမဲရပြားတဲ့ဝန်ထမ်းတယောက်ပေါ့နိုင်ငံတော်ဝင်ကြေခဲ့ပြီဆိုပြီး तू ထည့်သွားတယ် NLD ကိုအဲ့အထောက်ထားလေးကိုကျွန်တော်တွေးရတယ်တွေးရတဲ့အခါမှာကျွန်တော်ပိုစိတ်မကောင်းဖြစ်မိတယ် तू ထောက်ခံတဲ့ပါတီကသူ့ကိုပြန်တတ်သွားတာဗျဒါနံပါတ်၄ချက်ပေါ့နံပါတ်၄ချက်က तू ကဒီပါတီကိုထောက်ခံတာကိုထောက်ခံတဲ့လူကဒီပါတီမှာလှုပ်ဆောင်နေတဲ့အကြမ်းဖက်တွေအားလုံးကိုတည်င်းပေးရဆိုတော့ဖြစ်နိုင်ပါမလားအကျွန်တော်တို့ဖြစ်နေရပြဿနာเนาะပြောခြင်းတဲ့သဘောကဘာလဲဆိုတော့မင်းတို့ PDF တွေကမင်းတို့ NUG ဆိုတဲ့កောင်တွေအចမ်းဖက်ဖွဲ့စည်းတွေကမဲမဲမြင်တာကြိုက်တာကွာဘယ်သူကမြောက်ပေးမှန်းမသိဘူးဘယ်កောင်ကဖော်မှန်းမသိဘူးဘယ်កောင်ကတင်မှန်းမသိဘူးဟုတ်တာလားမဟုတ်တာလားဖြစ်နိုင်လားမဖြစ်နိုင်လားမသိဘူးအေးအဲ့ Facebook ပေါ်ကနေပြီးတော့ဝါဒတခုကိုဖြန့်တယ်အဲ့ဖြန့်လိုက်တဲ့ဝါဒကိုမင်းတို့ကောင်တွေကအတီယူပြီးတော့လောက်ကြံတယ်ပေါ့ကွာအဲ့တော့မင်းတို့ပါတီဝင်တယောက်ဒီနေ့သေသွားပြီသေချိုလိုက်ရပြီအဲ့လိုကြက်ကြက်လုံနေမင်းတို့ပါတီမှာလူမရှိတော့ဘူးเนาะဟေ့ရောက်မင်းတို့ပါတီမှာလူမရှိတော့ဘူးဘယ်နဲ့ကွာအဲ့နဲ့ဒီကိုမဲတဲ့ကျောင်းဆရာမတယောက်ကိုဒလန်တို့ဆိုဆိုကြီးတနတ်နဲ့ပြစ်လိုက်တယ်မင်းတို့အုံနောက်ကောကောင်းသေးရဲ့လားကွာအားတို့ထုံးမပြောဘူးဆိုတာက तू ကြိုက်တာ तू ထဲ့တယ်ကွာ तू ကြိုက်တဲ့ပါတီကို तू အားပေးတာဒါအပြစ်မဟုတ်ဘူးကျွန်တော်တို့လည်းဒါဟိုမကန့်ကွက်ဘူးအဲ့တော့ခင်ဗျားတို့အန်အေရီယာရောအခုခင်ဗျားတို့မဲခဲ့ခဲ့တဲ့ပါတီဝင်တယောက်ပေါ့ဗျာထားပါတော့ထောက်ခံတဲ့လူတယောက်သေသွားတာကိုဝမ်းနဲ့ကြောင့်သဝင်လာပြီပါလေဒါမှမဟုတ်ကျင်ညာချက်တွေရောမထုတ်ဘူးလားအဲ့ဒါဆိုခင်ဗျားတို့ပါတီကဘာပါတီတော့ဗျာပဲ့စရာပဲ့တယ်ဗျာ
ha, ha, anu dah di mukul di apa itu? Ada tu yo, me, ada, anu yo, soalnya ke apa tu? Kena jinjai tu ni, tu kan mah? Kamera tu jinjai tu kan mah no? Macam tu pun kamera tu jalan. Kamiaru ada yang ani aja nyata udah. Jenaru ni aja apa ni lawa macam saya mau udah. Aubi, ada minu hodam hodam aru mabio dehu gua hodam hodam. Ada minu badi windi aw dinet dehu abi gua. Halu betul sih. Tapi me polisi ini dehu wale. Polisi ada kisah itu kuna dehu wale. Minu matau kamu minu songcha le. Minu ni mabada bau sura pilih aga minu badi windi tak tua abi gua. Minum badi ya, jenya aja matau gula gula ti, tuan mau, buat apa juga dia kau jauh, dia ayah ngah tanji me, matau kan, minum ane dia, saya jadi biji ane pasal tu, matau ye lah gua, salah, biji ane kani biro, jelo, badi wundi ya, sosu ane tu, ane dia, muda dia mukut dia, pejauh kani biro, buat apa badi tu, buat apa jauh tu, minum tau ni, dia tanji me gua, matau gula ini, saya jadi no biji ane minum dia asu. Minu biri ane, ala pelinu budo do biro, minu do dia do kan harus tahun dah de. Mana yang mang ayah ni yang lelasa noya, minu korai jenya dia tua lah, noda di muka dia juga, ane dia, biri aga acan pay pay dia, cemaru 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 ye, parti ni lawa tak sahnye mesti bau de, hobi mata sahnye tu minu parti tu dia biri, wah, terjual ayah, ayah ni apa kan ayah, minu ayah ni jang tua lepa. Minu, maybe dek. Lu pilih minu ke dek? Minu ni makan tak bau, jono ni macam sesama bau tu dek. Pilih kat tak tua dek. Kan, nama ni cek. No, tak ada sebab ni. Kalau jangan lu di alam ada, jono go. Cawu ni apa no? Cawu jono pilih lu, tau macam ni no? Wanita dia pilih mu. Tapi kak, jangan pergi wanita. Di kau ni cawu ni dek, kak biru ni cawu ni dek. Hobi, aduh, macam orang tahun, ijen tahun, tahun jin lah, wajah. Aduh, tahun lagi doh. Turu ga? Apa? Ah, ngah, aku nak macam orang tu di nai, daik beli mah, wujud biro. Haha, ah, di, haha, pun ada ni, amnyai beli biro mah, awak ni biro, biang wale, biri ada yang sih. Hobi, minum biri aga dah tu, lu dia tu yang biro lah, bo. Nampak ni cak, minum jadi je kan orang ni, minum ruang regulation biro biar gua, asal. Minu PDI rule and regulation bale, kalah bale itu ngaji je nih, jawab. Minu kalau dia ada lagi deh, biwa bi, obi, siwa bi, dalam lu sian lagi deh. Ah, nanti ada ikon dalam lu sian lagi deh. Minu korang, mahu bawa busu biro, minu PDI apa pun pun ni nih, minu PDI apa PDI nih, ala, biwa, bale wa, PDI korang je naja deh wa bi. Jangan lupa dia awasin lagi babi tu. Kalau mah esok bawa sahaja isi deh. Minu tenar lah. Eh, minu awasin lagi deh harga. Eh, tiwal deh harga minu time jual deh. Taro minu gua dua dia gua tata. Eh, yoga sih tata tata gua jual mah. Minu awak kan mah. Tapi mah minu yang rule and regulation ya demokrasi ni awak kaini ni lah. Senarai mana? Ayo, meteh leh luri aduan. Ane di, muda demokrasi cikgu, apa cikgu meteh leh luri aduan. Demokrasi lojen ada, kemarau aku mune warau lojen ada. Aku kemarau, miao biar pilih aga demokrasi sana-sana cendol ni ada. Kalau nale lah kemarau ane di. Kemarau tau kan ni leh pilih aga, kemarau lojen ni barai, kemarau down down ni barai, miao leh ni leh demokrasi sana-sana. Jangan tahu ni lah lah. Ayo, kami ada energi juga. Demokrasi macam mana? Kau mana wara? Anak muda ni tak? Abi leh tak kuat, abi leh tak kuat anak muda ni. Hala, ajaran di tempoh apa? Tempoh apa? Ajaran di bawa apa? Kau mana wara? Oh, na baca apa mah? Jono menirau, jono baca ziarau, me jawab dia me suruh buang aku tu hamil rama, belum jenguk lagi tak? Ngah macam apa ni tak? Ngah si ngah si mah menirau tak? Ngah berau kau menirau tak? Ada kau menirau, tapi me tak kuat sih dia. Eh kau menirau apa dah? Lagi ni thare, oh no, tak cina senjata ok le.
lu belu dey wa dey la. Takkan tanu belu dey wa dey la. Eh, minu bidia di macam apa uga? Takkan tanu no be piro mawa. Tapi minu ini ada ini abis kan mawa. Yang kau minu wa da, pasang jasung wa le so pergi la. Nama naud tercet apa uga mawa? Nama tu. Minu wa apa di kau ando terlai. อ่าอารมณ์แบบอ่าเหรอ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 เหร
မင်းတို့ပျော်နေတယ်အာဒီကောင်ကြီးများစိတ်မကောင်းဖြစ်နေမလားဟဲ့လားသူတို့ကြီးများစိတ်မကောင်းဖြစ်နေမလားမင်းတို့ပျော်နေလိမ့်မယ်ဟဲ့မဖြစ်ဘူးကွာနော်ငါတို့ကဒါပေမဲ့ဘာဆက်လုပ်ရမလဲပဲငါတို့စဉ်းစားတယ်မင်းတို့လည်းမကြတော့ဘူးဒီပုံစံတိုင်းကျိုးနေမယ်ဆိုရင်မင်းတို့ကုမ္ပဏီဝါတော့ကြာဆုံးတော့မယ်ဘာကြောင့်လဲဆိုတော့ခုနပြောသလိုပေါ့ကျွန်တော်တို့ဒီမိုကရေစီအရင်လိုချင်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောက်ခံပါတယ် NLD ကိုမဲပေးပါတယ်ပြည်သူတွေအားလုံးကဒီမိုကရေစီလိုချင်တော့မဲပေးတာလေအကြမ်းဖက်လုပ်ငန်းအားပေးလို့မဲပေးတာမဟုတ်တာစစ်တပ်တော်မှသူတို့မထောက်ခံဘူးလို့ပြောတယ်တနက်ကင်သားတို့ဆိုမင်းတို့ဗီဒီယိုကိုသူတို့ကထောက်ခံဘူးမစင်းစားနဲ့မထောက်ခံဘူးဘာကြောင့်လဲဟိုတနေ့ကတရားဝင်ကို NLD ကမင်းတို့ရေးသွားပြီနော်အကြမ်းဖက်ဖွဲ့စည်းနဲ့သူနဲ့မဆိုင်ဘူးတဲ့မင်းတို့မိခင်မာတာမိခင်ကမင်းတို့ရေးသွားပြီနော်အဲ့တော့ငါတို့ကတော့ထိုင်ကြီးပြီ။ဒါကြီးလဲဆိုတော့ဩမင်းတို့လောက်တာတွေအားလုံးကတဲတဲ့ရေသွန်းသွန်းဖြစ်ပြီလို့။ထောင်ကြတာနဲ့တည်တံပေးခံရတာနဲ့ဟဲ့လား။ဖုံးချိုးခွက်ချိုးစားရမယ်မယ်တောက်ရမယ်မယ်ခိုနာပုံဒီနာပုံအဲ့ဘဝနဲ့မင်းတို့တက်လာမှာမဟုတ်ဘူး။တစ်ချိန်တန်းတော့မင်းတို့မာတာမိခင်ရအမေရွှေပြေးတရားရဟောပြီးတော့နိုဘယ်ဆု3ခုတော့ထိုက်ယူအောင်မှာနော်။ကျန်းကျန်းမာမာလည်းရှိပါတယ်။မသိနိုင်သေးပါဘူး။မင်းတို့ကထက်ပြီးတော့မင်းလေးအရင်လေးဟိုပါပေါ့လေတွေကများတဲ့ခါလူကကွာငါတို့တော့အစီတွေပါဝါတာဘိုက်ထွက်တာတွေပါမရှိဘူးမရှိတော့ကျမ်းပါတယ်ကွာပြောချင်တာသဘောနော်ငါတို့တော့တွတ်တူတော့နှလုံးတော့မရှိဘူးသူကလေရမ်းများတော့ကွာလေရမ်းများတော့ဘိုက်ထွက်လာတယ်ပူတာခန္ဓာကိုယ်ဝါလာတယ်ဟဲ့လားအဲ141ရောင်ဟဲ့လားမလားမရှိဘူးအဲ့တော့မင်းတို့မာတာမိခင်ကဒီချိန်မှာအဲနောက်ထွက်လာပြီးတော့မှအာရွှေပြေးတရားလေးဟောပြီးတော့ဟဲ့လားမလားအဲရိုမန်5ချက်ရှင်းဆက်ရမယ်မူဝါဒ5ချက်ကိုတမ်ပရွန်နဲ့ပေါင်းပြီးတော့ဆောင်ရွက်လိုက်ဒီမိုကရေစီဖော်ဆောင်လိုက်ရင်မင်းတို့ PDF တွေဘာဖြစ်မှာသိလားခွဲဖြစ်ပြီခွဲဖြစ်ပြီမကြတော့မင်းတို့ခွဲဖြစ်တော့မှာနော်မယုံရင်စောင့်ကြည့်ကွာအဲ့ဗီဒီယိုဖိုင်မင်းတို့တိတ်ချသိနေတာနော်အဲ့ကြရင်မင်းတို့ငါ့ကိုအာဟုတ်တယ်ကွာမကြည့်စမ်းအာငါပထွေးပြောရတာမှန်တယ်ဆိုပြီးမင်းတို့တက်တက်သုံးသက်နေအောင်လို့နော်လူတယောက်တန်းတန်းနဲ့ပြစ်ဆက်လိုက်အောင်နော်ကွာမင်းကတတိကောင်းတာမဟုတ်တာချောင်းပြစ်တာလေကွာဒဲပြစ်ပါလားငါတို့ဟာလားစိန်ခေါ်တာမဟုတ်ဒဲပြစ်ကွာမင်းတို့ငါတို့မပြစ်ရဲပါဘူးအပြစ်မဲ့လက်နဲ့မရှိတဲ့လူတွေမင်းတို့ပြစ်နေတာပဲဟုတ်တယ်မလားယောက်ျားရင်းမာကြီးတော့ကွာမင်းတို့မျက်နှာချင်းဆိုင်မပြစ်ရဲပဲနဲ့မိန်းမကြီးကွာမလုံးနိုင်အသက်50 60လောက်အဖွားကြီးတွေဟာလားမျက်မှန်တန်းမှမြင်ရတယ်သူမှမျက်မှန်တန်းရင်တော့မှအနီးကပဲမြင်ရအဝေးမမြင်ရဘူးအဲ့လိုမျိုးကြီးကိုမင်းတို့တန်းတန်းနဲ့ပြစ်ပြီးဟာဂုံယူမနေစမ်းပါနဲ့ကွာမင်းတို့စောက်စင်းကစောက်6လောက်ပဲကြီးပါတော့ကွာဟုတ်တယ်မလားငါတို့ကွာမျက်လုံးလည်းကောင်းတယ်အဲ့ဒါခန္ဓာကိုယ်လဲကွာညဘူကွန်မဲဆိုတော့ကျမ်းမကြီးကောင်းရင်ကွာတက်တန်းအများကြီးနေရမဲ့လူကိုပြစ်လိုက်တယ်ဆိုရင်တော့ဒီကောင်ကတော့အဲ့နက်ပြီးပို့လိုက်တယ်ဟာတေးရတာစောတယ်တို့ပဲလူတွေကစိတ်မကောင်းဖြစ်မှာလေအစောကြီးတေးသွားကွာငငယ်ရွယ်ရဲနေပေါ့ဟိုဘွားကြီးကတေးကန်နေနေပြီဟဲ့လား60နာကတ်နေပြီအဲ့မျက်စိကလည်းမမြင်တော့သိပြီးတော့အဲ့လိုလူမျိုးကိုမင်းတို့ကပြစ်လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့အားလုံးရဲ့သုံးသက်ချက်မှာမင်းတို့ကအချောက်ပါလို့ထင်အဲ့ဘွားကြီးကတန်းတန်းနဲ့ပြစ်စရာမလိုပါဘူးကားဒမန်မန်သားလေးမှကတ်ပြီးတော့နှစ်ချက်တော့မင်းအတန်မာမာနဲ့အော်လိုက်လန့်ပြီးတော့သူသွေးတက်နေမှာတို့တန်းတန်းလောက်မလိုမင်းကြီးကုန်နေကွာမင်းနေရာမှာငါသွေးရောက်တန်းတန်းနဲ့မပြစ်ဘူးသိလားတန်းတန်းနဲ့မပြစ်ဘူးကြီးကုန်နေကြီးတောင်းရောက်လွယ်တာမှမဟုတ်တော့ကွာပြီးတော့ဘာဖြစ်လဲတန်းတန်းနဲ့ပြစ်တာဆိုရင်အပြစ်မှုကကြီးနေအောင်မယ်ဟုတ်တယ်မလားငါသာမင်းနေရာမှာဆိုအဲ့ဘွားကြီးကတန်းတန်းနဲ့မပြစ်တော့ကိုလုံးလို့ကွာ
ခံရတဲ့ဗိုလ်ချုပ်အောင်ဆန်းပြောသလိုကိုလို့ရင်ခံရမဲ့လူတယောက်ကိုမင်းတို့ကလှုပ်တာလေကွာမင်းတို့ပြန်ပြီးတော့လုံးမဲ့កောင်ညာမင်းတို့မလို့ရဲပါဘူးကွာဟုတ်တယ်မလားအဲ့တော့ထားပါတော့အဲ့တော့မကြတော့ကာလာမှာမင်းတို့ NLD ကပြင်ညာချက်ထုတ်လိုက်မယ်နော်စောင့်ကြည့်တကယ်လို့ဒီနေ့တော့မဟုတ်ဒီနေ့ကရုံးပေးရဖြစ်နေတယ်ပဲထားပါပါနော်မနေ့ဖန်မှာတပတ်ခါမှာ NLD ကနေပြီးတော့ပါတီဝင်တယောက်အကြမ်းဖက်အဖွဲ့အစည်းကအသက်တာကိုခံလိုက်ရတာကိုပြင်ညာချက်ဝန်ထဲကြောင်းမထုတ်ဘူးဆိုရင်မင်းတို့ NLD ကအကြမ်းဖက်နဲ့တသွေးနဲ့တသားတွေတို့ငါတို့အမျိုးသားကြီးသမားကြီးကသုံးသက်တယ်နိုင်ငံကမှလည်းငူမီဒီယာလာငါဒီတိုင်းပဲပြောမှာငါတို့ကတောက်တားကြီးရနော်အဲ့တော့ NLD ကနေပြီးတော့ဒီကြေညာချက်ကိုမထုတ်ဘူးဆိုရင် PDF နဲ့သူနဲ့ကတကြည်သေးတညံနေပဲကျွန်တော်အဲ့ဒါလေးတခုတော့ကျွန်တော်စောင့်ကြည့်တယ်ပြောခြင်းတယ်ပြီးွားခဲ့ရင်အကြံတဲ့ကိစ္စပေါ့အကြံတဲ့ကိစ္စတွေပေါ့ကျွန်တော်တို့လောက်ရမယ်ကျွန်တော်တို့မကြောက်ပါဘူးကျွန်တော်အားလုံးကပြောတယ်ကိုစစ်သတိထားပါဟောကြခင်ဗျားမကြောက်တော့ဘူးမင်းတို့ဒါပြီးတော့ကွာလုတ်ဖို့အတွက်ကိုချောင်းနေပါစေငါဆူတောင်းနေတာအဲ့အာမှာအခုဒေါ်လာလာသန်းကိုလုတ်တဲ့လူကိုငါတို့အဲဘယ်လိုခေါ်မင်းတို့ကိုဖမ်းမိရင်ဇက်တွဲကြီးပေါ့နော်မိမှာအားကြောင့်ငါတို့လက်ရလက်ရရှောက်သွားနေငါနောက်ကိုမင်းတို့နောက်ခံပြီးလိုက်ထားနော်ပြီးတော့ငါ့ကိုလုတ်ဖို့အတွက်ကိုမင်းတို့ချိုးတင်ပြင်ဆင်ထားနော်ဟုတ်ပြီလားနော်ပြည်ရည်တတ်တာမင်းတို့နော်စိတ်ကိုမဝင်တာတခုတော့ရှိရနော်သူများလို့တော့မင်းတို့ဖမ်းပြီးတော့ရဲလက်အပ်ပြီးတော့စစ်တက်လက်ထက်မအပ်ဘူးနော်တခါလေးပြောထားတယ်မင်းဘယ်သူဘာဆိုတာသိရင်မင်းနဲ့မကောင်းမင်းအမေနဲ့မင်းဖေရောနှက်ပြောနော်တခါလေးပို့ပြီးထောက်ပြီလားနော်မင်းတို့ PDF တွေတခါပြောထားတယ်တီအောင်တော့ကတစ်ချက်တည်းတထိုင်နဲ့မောက်ဝါအောင်တော့ကမမောက်ဝါတို့မင်းဘယ်သူဆိုတာသိရင်မင်းတို့တော့နောက်မှလုံမယ်မင်းအဖေတွေမင်းအမေတွေကိုခြီတွေလက်တွေဝကြောတွေနဲ့လှီးပြီးတော့လေနော်ဓာတ်တိုင်မှာကျိုးတုတ်ပြီးခြီထားပြန်နော်ရဲမအပ်ဘူး